အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ La Liga ထိပ်သီးကလပ် Real Madrid အသင်းကတော့ Villarreal ကိုနိုင်လို့ La Liga မှာချန်ပီယံပြန်လည်ဖြစ်လာခဲ့ပြီဖြစ်ပါတယ် Real က Karim Benzema ရဲ့သွင်းဂိုး2ဂိုးနဲ့ Villarreal ကိုနိုင်လို့38ပွဲအပြီးမှာတော့ဒုတိယနေရာက Barcelona ကို9မှတ်နဲ့သားပြီးချန်ပီယံဖြစ်ခဲ့တာပါ Real အတွက်တော့ရမှတ်86မှတ်နဲ့2019ခုနှစ်နောက်ပိုင်းပထမဆုံးကြိမ် La Liga ဖလားကိုရခဲ့တာဖြစ်ပြီးသမိုင်းတစ်လျှောက်မှာတော့34ကြိမ်မြောက်ရခဲ့တာလည်းဖြစ်ပါတယ်။ Real ရဲ့နီးပြဇီဒန်ကတော့ La Liga ဖလားကို2019ခုနှစ်နောက်ပိုင်းဒုတိယအကြိမ်ရခဲ့တာဖြစ်ပြီးချန်ပီယံလိဖလား3ကြိမ်၊ဥရောပစူပါဖလား2ကြိမ်၊စပိန်စူပါဖလား2ကြိမ်၊ကမ္ဘာကလပ်ချန်ပီယံ2ကြိမ်တို့ကိုလည်းရရှိထားပြီးကမ္ဘာအကောင်းဆုံးနီးပြတစ်ယောက်အဖြစ်မှတ်တမ်းဝင်လာခဲ့ပြီလည်းဖြစ်ပါတယ်။ Real Madrid အသင်းရဲ့ဥက္ကဋ္ဌ Florentino Perez ကတော့သင်းကောင်းဆောင်နောက်ခံလူ Sergio Ramos ဟာ Real Madrid အသင်းမှာပဲကစားမဘွားကုံဆုံးလိမ့်မယ်လို့ကတိပေးပြောကြားလိုက်ပြီဖြစ်ပါတယ်။ Ramos ကတော့သူ့ရဲ့ကစားမသက်တမ်းတစ်လျှောက် Real နဲ့အတူ La Liga ချန်ပီယံ5ကြိမ်ထိရခဲ့တာပါ2004ခုနှစ်မှာ Sevilla ကနေပြောင်းလာခဲ့ပြီးနောက်ပိုင်း16နှစ်တာကာလအတွင်း Real အတွက်အရေးပါဆုံးကစားမတစ်ယောက်ဖြစ်ပြီး2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမှာလည်းဖြစ်ပါတယ်။ Real ဥက္ကဋ္ဌ Perez ကတော့ Sergio Ramos ကိုအသင်းမှာဆက်ထားသွားမှာဖြစ်ကြောင်းနဲ့စာချုပ်သစ်ချုပ်ဆိုသွားမယ်လို့ပွဲပြီးမှာကတိပေးပြောကြားခဲ့တာလည်းဖြစ်ပါတယ်။ဘာဆိုနာသင်းရဲ့နီးပြခီကေဆက်တီယန်ကတော့သူ့အနေနဲ့လာမယ့်ရာသီမှာဒီကလပ်သင်းမှာပဲနီးပြဖြစ်ဆက်ရှိမလားကမသေးကြဘူးလို့ဆိုလိုက်ပါတယ်သူလက်ထက်မှာတော့ဘာဆိုနာဟာအဆိုးဝါးဆုံးအခြေအနေမှာရင်ဆိုင်ခဲ့ရပြီးနောက်ဆုံး10နှစ်အတွင်းမှာသွင်းကိုအနည်းဆုံးနဲ့ရာသီသိမ်းရမလို့ဖြစ်ခဲ့တာပါဘာဆိုနာသင်းကလာလီဂါပြိုင်ပွဲမှာလည်းမဟာပြိုင်ဘက်ရီယယ်ကို9မှတ်ထိကွာခဲ့သလိုပြန်ကစားခဲ့တဲ့ကိုဗစ်ကာလအတွင်း10ပွဲအတွင်းမှာ4ပွဲတိတိအမှတ်လျော့ခဲ့ပြီးလာလီဂါမှာချန်ပီယံဆုဖလားကိုလက်လွတ်ခဲ့ရတာပါဘာဆိုနာဘက်ကတော့ခီကေဆက်တီယန်ကိုရာသီကုန်မှာထုတ်ပယ်ပြီးမှနီးပြသစ်ခန့်အပ်ဖို့လဲပြင်ဆင်နေပြီလို့စပိန်သတင်းစာမာကာမှာဖော်ပြနေတာလည်းဖြစ်ပါတယ်တခါဂျာမန်ကလပ်ဘိုရီရှာဒေါ့မန်အသင်းကလည်းဘာမင်ဂန်အသင်းရဲ့အင်္ဂလန်လူငယ်ကစားမဘာလင်ဂန်ကိုအပိသက်ခေါ်ယူစာချုပ်နိုင်ခဲ့ပြီဖြစ်ပါတယ်အသက်16နှစ်အရွယ်ရှိတဲ့အင်္ဂလန်လူငယ်ကစားမကဘိုရီရှာဒေါ့မန်ကိုတော့ပေါင်23သန်းနဲ့ပြောင်းရွှေ့သွားခဲ့တာဖြစ်ပြီးဆေးစစ်မှုအောင်မြင်ခဲ့ပြီးနောက်ဂျာမန်ကလပ်ကိုရောက်ရှိတော့မှလည်းဖြစ်ပါတယ်တခါထော့တနမ်ဟော့စပါအသင်းရဲ့နီးပြဟောင်းမိုရီစီယိုပိုချက်တီနိုကတော့ရာသီကုန်မှာစီးရီးကလပ်တွေဖြစ်ကြတဲ့အင်တာမီလန်နဲ့ဂျူဗန်တက်စ်အသင်းတွေကိုပြောင်းရွှေ့ကင်တွယ်ပွဲရှိနေပါတယ်ဗြိတိန်ထုတ်တယ်လီဂရပ်သတင်းစာရဲ့ဖော်ပြချက်အရနျူကာဆယ်အသင်းရဲ့နီးပြဖြစ်ရေပန်းစားနေတဲ့ပိုချက်တီနိုကိုတော့စီးရီးထိပ်သီးကလပ်တွေကနီးပြဖြစ်ခန့်အပ်ဖို့ကြိုးပမ်းနေကြတယ်လို့ဆိုတာပါအင်တာမီလန်အသင်းကတော့မရေရာမသေးကြပဲဖြစ်နေတဲ့နီးပြခွန်တင်နဲ့ဂျူဗန်တက်စ်မှာဖီအားတွေများစွာဖြစ်နေတဲ့မိုရီစီယိုဆာရီတို့ရဲ့နေရာမှာအစားထိုးဖို့ပိုချက်တီနိုလိုနီးပြမျိုးကိုစောင့်ကြည့်နေတာလည်းဖြစ်ပါတယ်နွေရာသီမှာပြင်ဆင်ပြောင်းလဲမှုတွေတိတ်လို့ဖို့မရှိတဲ့လီဗာပူးအသင်းကတော့ဘိုင်ယန်မြူနစ်အသင်းရဲ့ကွင်းလင်ကစားမထီယာဂိုအက်ခန်ဒါကိုခေါ်ယူဖို့သဘောတူညီမှုရခဲ့ပြီလို့ဆိုပါတယ်။နီးပြယာကန်ကလော့ကိုတိုင်ကစပိန်ကွင်းလင်ကစားမကိုခေါ်ယူခွင့်ရဖို့ကလပ်အသင်းဘက်ကခွင့်ပြုချက်ရထားပြီးတယ်လို့ဆိုတာပါ။ဘိုင်ယန်မြူနစ်အသင်းကတော့စပိန်ကွင်းလင်ကစားမကိုယူရိုတန်း40ဈေးသတ်မှတ်ထားသလိုယာကန်ကလော့ကိုတိုင်ကလည်း29နှစ်အရွယ်ရှိတဲ့ထီယာဂိုကိုအရခေါ်ယူဖို့ကြိုးပမ်းနေတာပါ။ကစားသမားနဲ့လီဗာပူးကြားပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားပြီးဖြစ်လို့မကြာမီချိန်တွင်အပြောင်းရွှေ့ကိုပဲအပြီးသက်ကြီးညာနိုင်ဖို့ကြိုးပမ်းသွားပွဲရှိကြောင်းဂျာမန်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ချယ်ဆီသင်းကလည်းနောက်ခံလူရူဒီဂါကိုစာချုပ်သစ်ချုပ်ဆိုဖို့အဆင်မပြေသေးပဲဖြစ်နေတယ်လို့ဆိုပါတယ်ဗြိတိန်ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရ29နှစ်အရွယ်ရှိတဲ့ဂျာမန်နောက်ခံလူကိုလမ်ဘတ်ကကြိုက်နှစ်သက်ပေမဲ့ခံစစ်ပိုင်းမှာတည်ငြိမ်မှုမရှိတာကြောင့်လက်ကျန်စာချုပ်သစ်ကိုချုပ်ဆိုဖို့အတွက်နှောင့်နှေးနေတယ်လို့ဆိုတာပါချယ်ဆီဘက်ကလက်ရှိချိန်ထိစာချုပ်သက်တမ်း2နှစ်ကျော်ကြန့်ရှိနေသေးတဲ့ဂျာမနီနောက်ခံလူကိုသက်တမ်းတိုးဖို့စဉ်းစားသွားမှာမဟုတ်ပဲအခြေအနေတရက်ကိုစောင့်ကြည့်သွားမယ်လို့ဆိုတာပါချယ်ဆီဘက်ကလာမယ့်နွေရာသီအတွင်းဘယ်နောက်ခံလူနဲ့ဘိုးခံစင်မှုတယောက်ကိုအရခေါ်ယူဖို့ကြိုးပမ်းနေခြင်းလမ်ဘတ်ကတော့ဒေးယောဥပမခါနိုလိုထိတ်တန်းဆင်းရှိတဲ့ခံစင်မှုတယောက်ကိုလိုချင်နေတာပါ22နှစ်အရွယ်သားရှိသေးတဲ့ပြင်သစ်နောက်ခံလူကတော့ RB Leipzig နဲ့ယူရိုတန်း60ရော်ကြီးစာချုပ်ကိုချုပ်ဆိုထားသူလည်းဖြစ်ပါတယ်2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့သူကိုချယ်ဆီက Manchester United, Arsenal, AC Milan အသင်းတွေကိုကြောပြီးအရခေါ်ယူရပွဲရှိနေတာပါတခါချယ်ဆီသင်းရဲ့လန်ဒန်ပြိုင်ဘက်အာဆနယ်သင်းကလည်းခံစင်ပိုင်းအတွက်ပဲကစားမတွေကိုစောင့်ကြည့်နေချိန်ပြင်သစ်ကလပ်လိုက်လီရဲ့နောက်ခံလူဂါဘရီယယ်ကိုခေါ်ချင်နေတယ်လို့ဖော်ပြထားပါတယ်22နှစ်အရွယ်ရှိတဲ့ဘရာဇီးနောက်ခံလူကိုတော့ဥရောပထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေချိန်အာဆနယ်သင်းကသူ့ရဲ့ခြေစွမ်းကိုစောင့်ကြည့်လေ့လာနေတယ်လို့ဆိုတာပါလိုက်လီကတော့သူတို့ရဲ့နောက်ခံလူကိုယူရိုတန်း30လောက်ထိဈေးသတ်မှတ်ထားသလိုအာဆနယ်သင်းကလည်းအရခေါ်ယူနိုင်ဖို့ကြိုးပမ်းနေတယ်လို့ဖော်ပြထားတာပါအာဆနယ်ဟာတစ်ချိန်တည်းမှာပဲပြင်သစ်ကလပ်နီးသင်းရဲ့နောက်ခံလူမာလန်ဆာကိုလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ဖို့ကြိုးပမ်းနေစေဖြစ်ပါတယ်
အာဆနယ်သင်းကတော့ Chelsea ရဲ့တောင်ပံကစားမ Willian ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်32နှစ်အရွယ်ရှိတဲ့ Brazil တောင်ပံကစားမကတော့ Chelsea သင်းမှာဆက်ရှိခြင်းနေပေမဲ့ကလပ်သင်းဘက်ကသူတောင်းဆိုထားတဲ့3နှစ်သက်တမ်းတို့စာချုပ်ကိုကမ်းလှမ်းခြင်းမရှိသေးတာကြောင့်မြောက်လန်ဒန်ကလပ်ကိုပြောင်းရွှေ့ပွဲရှိနေတာပါအာဆနယ်သင်းကတော့စောပိုင်းတုန်းက Willian ကို2နှစ်သက်တမ်းတို့နဲ့တစ်နှစ်အပိုထပ်တိုးနိုင်မဲ့3နှစ်စာချုပ်မျိုးနဲ့ကမ်းလှမ်းခဲ့တယ်လို့ဖော်ပြထားတာပါ Willian ကတော့ဒီနှစ်ရာသီကုန်မှာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်သွားမယ်လို့ဆိုတာပါ Brazil တောင်ပံကစားမကိုတော့ Arsenal, Tottenham Hotspur, Manchester United နဲ့ကလပ်သင်းတွေအများကြီးကခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Arsenal သင်းက Willian ရဲ့ agent ဖြစ်သူ Kira Jorachian နဲ့ရင်းနှီးတာကြောင့်သူ့ကိုရနိုင်ပွဲရှိနေတာပါတခါ Tottenham Hotspur သင်းကလည်းပြင်သစ်ကလပ်လိုင်လီရဲ့တိုက်စစ်မှု Victor Osimhen ကိုခေါ်ယူဖို့မျှော်လင့်နေစေဖြစ်တယ်လို့ဆိုပါတယ်စပါသင်းရဲ့နီးပြဂျိုးဆေမော်ညိုကတော့နိုင်ဂျီးရီးယားတိုက်စစ်မှုကိုတော့နာပိုလီကိုမပြောင်းရွှေ့ခင်အရခေါ်ယူနိုင်ဖို့ကြိုးပမ်းနေတာပါပြင်သစ်နာမည်ကြီးသတင်းဌာန RMC ရဲ့ဖော်ပြချက်အရစပါကနာပိုလီကကမ်းလှမ်းထားတဲ့ပြောင်းရွှေ့ချစ်တဲ့ယုံနေပြီးတော့နောက်ကျကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့တယ်လို့ဆိုတာပါကစားမကိုယ်တိုင်ကတော့စီးရီးယားကိုပြောင်းရွှေ့ခြင်းနေပေမဲ့ Tottenham Hotspur ရဲ့ကမ်းလှမ်းမှုကိုစိတ်ဝင်စားနေတယ်လို့ဆိုတာပါ Osimhen ဟာဒီနေ့ရာသီအတွင်းပြင်သစ်လိမှာ73ဂိုးထိသွင်းထားပြီးခြေစွမ်းပြနေတဲ့တိုက်စစ်မှုတယောက်လည်းဖြစ်ပါတယ်တခါ Manchester City သင်းကလည်းဥရောပဘောလုံးဖွဲ့ချုပ်ကတာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးပြီးမှငြိမ်းချမ်းမှုရရှိခဲ့ပြီလို့ဆိုပါတယ်။ Man City သင်းကိုတော့ဗန်နာရေးဆိုင်ရာစီမင်းစည်းကမ်းတွေဖောက်ဖျက်ခဲ့မှုကြောင့်ဥရောပဘောလုံးဖွဲ့ချုပ်ကဥရောပပြိုင်ပွဲတွေကို2နှစ်တိတိပိတ်ပင်ခံခဲ့မှုကို Man City ကဆွစ်ဇာလန်နိုင်ငံကအရက်ဖက်ဆိုင်ရာအားကစားခုံရုံးမှာအယူခံဝင်ခဲ့တာပါ။ယူခံဝင်ခဲ့ပြီးနောက် Man City ရဲ့ဥက္ကဋ္ဌဖြစ်သူက UEFA ရဲ့ဥက္ကဋ္ဌ Shafarin နဲ့တွေ့ဆုံဆွေးနွေးပြီးမှနှစ်ဦးနှစ်ဖက်ကြားမှာသဘောတူညီမှုရရှိခဲ့တယ်လို့ဖော်ပြထားတာပါ။ Manchester City သင်းကတော့လာမယ့်ရာသီအတွင်းမှာသူတို့အနေနဲ့အင်္ဂလန်ပရီးမီယာလိနဲ့စူဖလားတွေအားလုံးကိုဗိုလ်ဆွဲနိုင်ဖို့အဓိကရည်မှန်းထားတယ်လို့ဆိုပါတယ်။ Man City သင်းပိုင်ရှင်ကိုယ်တိုင်ကလီဗာပူးနဲ့ရမှတ်ကွာဟမှုကိုချင်းမြောင်းပြီးမှသူတို့ရဲ့အမှတ်ပေးချန်ပီယံစူဖလားကိုပြန်လည်ရရှိအောင်စွမ်းဆောင်ရမယ်လို့တောင်းဆိုမှုတွေပြုလုပ်ထားတာပါ။ဖက်ဂွာဒီယိုလာကိုယ်တိုင်ကလာမယ့်ရာသီမှာကလပ်သင်းတွေလိုအပ်တဲ့ကစားသမား4ယောက်လောက်ထိခေါ်သွားဖို့စဉ်းစားထားကြောင်းနဲ့သူတို့အတွက်အပြောင်းရွှေ့အသုံးစရိတ်ကပေါင်တန်း150ကနေ200ကျန်းမှာရရှိထားပြီလို့ဖော်ပြထားပါတယ်။ Manchester United အသင်းကလည်း Real Madrid ရဲ့လူငယ်ကစားမ Alvaro Fernandez ကိုခေါ်ယူဖို့သဘောတူညီမှုရရှိခဲ့ပြီဖြစ်ပါတယ်။စပိန်နာမည်ကြီးသတင်းစာမာကာရဲ့အဆိုအရ United က18နှစ်အရွယ်ရှိတဲ့ဘယ်နောက်ခံလူကစားမကိုအချိန်တော်ကြာစောင့်ကြည့်နေခဲ့တာပါ။ရာသီကုန်မှာတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာမဲ့အဲ့ဒီစပိန်လူငယ်ကစားမကိုနီးပြဆိုရှာကိုယ်တိုင်ကကြိုက်နေတဲ့သူဖြစ်ပြီးနာဂတ်မှာ Manchester United ရဲ့ဘယ်နောက်ခံလူဖြစ်သုံးနိုင်ဖို့အတွက်မကြာမီချိန်တွင်အပိသက်စာချုပ်ချုပ်ဆိုတော့မှလည်းဖြစ်ပါတယ်။ United ရဲ့ကွင်းလယ်လူဖောဘာကသူဟာ Bruno Fernandes ရဲ့ကစားပုံကိုလေ့လာခဲ့ပြီးမှသူနဲ့အတွဲညီအောင်အကောင်းဆုံးကြိုးစားခဲ့တယ်လို့ဆိုပါတယ်28နှစ်အရွယ်ရှိတဲ့ဖောဘာဟာဆိုရှာရဲ့အသင်းမှာခြေစွမ်းပြကစားနေသူဖြစ်ပြီး Manchester United ကလည်းစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေတာပါဖောဘာကိုယ်တိုင်ကဒဏ်ရာပြဿနာတွေကရုံးထွက်ခဲ့ပြီးမှ United ရဲ့အဓိကကစားမတစ်ယောက်ဖြစ်ဆက်ရှိနေဖို့အတွက်သူ့အနေနဲ့ကြိုးစားမှုတွေများစွာလုပ်ခဲ့ရတယ်လို့ဆိုခဲ့တာပါစီးရီးရဲ့ထိပ်သီးကလပ်ရိုမာအသင်းကလည်း American နာမည်ကျော်အားကစားထုတ်လုပ်ရေးကုမ္ပဏီဖြစ်တဲ့ Nike နဲ့လက်တွဲမှုကိုရပ်တန့်လိုက်ပြီလို့ဆိုပါတယ်2013-14ရာသီကနေ10နှစ်စာချုပ်ချုပ်ဆိုခဲ့တဲ့ Roma နဲ့ Nike တို့ရဲ့စာချုပ်ကလက်ကျန်3နှစ်အလိုမှာပဲရပ်တန့်လိုက်ပြီဖြစ်ပါတယ် Roma ကတော့ Nike နဲ့လက်တွဲမှုကိုသူတို့အနေနဲ့ရပ်ဆိုင်းလိုက်ပြီဖြစ်ကြောင်းနဲ့လာမယ့်ရာသီမှာတော့စပွန်ဆာအသစ်ပြောင်းလဲသွားမယ်လို့ထုတ်ပြန်ကြေညာခဲ့တာလည်းဖြစ်ပါတယ်အင်္ဂလန်ချန်ပီယံရှစ်ပြိုင်ပွဲတွေကိုကြည့်ရမယ်ဆိုရင်တော့2003ခုနှစ်မှာတန်းဆင်းသွားခဲ့ရတဲ့နာမည်ကျော် Leeds United အသင်းကတော့ချန်ပီယံရှစ်မှာခြေစွမ်းပြပြီး Premier League ကိုတန်းတက်လာဖို့နီးစပ်လာပြီဖြစ်ပါတယ်။ Leeds United အသင်းကတော့လက်ကျန်ပွဲစဉ်2ပွဲအလိုမှာရမှတ်တမှတ်ရယုံနဲ့အင်္ဂလန် Premier League ကိုတန်းတက်နိုင်တော့မှာပါ။ Barnsley ကိုတကူကိုမရှိနဲ့နိုင်ခဲ့ပြီးနောက် Leeds United ကဇယားထိပ်မှာအမှတ်ဖြတ်ခဲ့ပြီးမကြာမီချိန်တွင်အင်္ဂလန် Premier League ကိုတကြော့ပြန်လည်ရောက်ရှိလာတော့မှာလည်းဖြစ်ပါတယ်။ဘိုင်မြူနစ်အသင်းကလည်းဒီနေ့ရာသီဥရောပချန်ပီယံလိပြိုင်ပွဲမှာဘိုးဆွဲသွားနိုင်ဖို့သူတို့အနေနဲ့အဓိကပြစ်မှတ်ထားနေတယ်လို့ဆိုပါတယ်လက်ရှိနေထားရလမ်ဘတ်ရဲ့အသင်းကိုပထမအကြော့မှာ3ဂိုးပြတ်နဲ့နိုင်ထားပေမဲ့သူတို့အနေနဲ့ဒုတိယအကြော့ကိုပေါ်ရော့လို့မရကြောင်းနဲ့လက်ကျန်ပွဲစဉ်တွေအားလုံးကိုအာယုံစိုက်ကစားဖို့လိုတယ်လို့ဆိုတာပါဘိုင်ယန်ဟာကွာတာဖိုင်နယ်အဆင့်ကိုတက်ရောက်ခဲ့ရင်တော့နာပိုလီဘာဆိုနာအသင်းတွေကအနိုင်ရတဲ့အသင်းနဲ့ရင်ဆိုင်ရမှာဖြစ်ပြီးဆီမီဖိုင်နယ်မှာတော့ရီယယ်မက်ဒရစ်မန်စီးတီးဂျူဗန်တက်စ်လီယိုနိုကအနိုင်ရတဲ့အသင်းနဲ့ရင်ဆိုင်ရမှာပါဘိုင်မြူနစ်အသင်းကတော့2013ခုနှစ်မှာချန်ပီယံဖြစ်ခဲ့ပြီးနောက်ပိုင်းချန်ပီယံလိဆူဖလားကိုဝေးကွာနေခဲ့တာ9နှစ်ကြာခဲ့ပြီဖြစ်ပြီးနီးပြဟန်စီဖလစ်ကတရားသီတွင်ဖလား3လုံးနဲ့အဆုံးသတ်နိုင်ဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုနေဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ